အားလုံးပဲမင်္ဂလာပါစာပလင်းမယောင်နဲ့နေမိတ်သမီးတော်ဆိုတဲ့ဝတ္ထုဇလံအပိုင်းလေးကိုတင်ဆက်ပေးသွားကြပါရစေ။ကဲအစီအစဉ်စလိုက်ရအောင်ဒေဝီတို့မိသားစုကရွှေတူးဖောက်ခြင်းလုပ်ငန်းနဲ့အသက်မွေးဝမ်းကြောင်းပြုကြသူများဖြစ်ပါရစေ။ဒီနေ့မှာတော့ဒေဝီရဲ့ဖခင်ကရွှေဆိုင်ရွှေခဲအမြောင်များကိုမထင်မှတ်ပဲနဲ့တူးဖောက်ရရှိပြီးတဲ့နောက်မိခင်ဘက်မှမောင်နှမများနဲ့ဝေစုခွဲရမှာစိတ်သဘောထားကွဲလွဲပြီးတော့ဒေဝီတို့သားမိသားဖသောယောက်တို့စမားဆိုရဲ့ရံမှာဆွေမျိုးများနဲ့လမ်းခွဲပြီးတော့ထွက်ခဲ့ပါရင်အမှန်စစ်တော့ရွှေဆိုင်ရွှေခဲများကိုဒေဝီရဲ့ဖခင်ဥငွေလိုင်ရသာတူဖို့ရရှိခြင်းဖြစ်ပြီးမိခင်ရဲ့မောင်ဘွားများဒေဝီရဲ့ဦးလေးများနဲ့ဘလို့မှသက်ဆိုင်ခြင်းမရှိပါဘူးဒါပေမဲ့ဒေဝီရဲ့ဖခင်ကသူ့ရဲ့ယောက်ဖားများကိုအညီအမျှခွဲဝေပေးပြီးတော့တရုတ်မြန်မာနယ်စပ်လမ်းကြောင်းအတိုင်းတောင်ဘက်ကိုစုံစင်ကတာပိမြင်အနီးရွှေချင်းမို့အတွက်ခရီးထွက်ခဲ့ပါရင်ဒေဝီတို့မိသားစုကခရီးထွက်ခဲ့ပြီးသုံးရက်ခန့်ကြာမှခရီးဆောင်ရေးတွင်ရေများကုန်ခန့်သွားပါသည်။ဒါကြောင့်ဒေဝီကအဖေတို့ဒီနေရာမှာပဲခဏနားနေပါဦး။ရှင်းနားမှာရေတန်ကြားတယ်။ဆန်းချောင်းတစ်ခုရှိရတဲ့နဲ့ရေသွားခတ်လိုက်အောင်မယ်လို့ဆိုကမိခင်နဲ့ဖခင်ကိုအနားယူစေဖို့အတွက်ရေရှာဖို့ထွက်ခဲ့ပါသည်။အတန်းကြောင်သွားပြီးရတဲ့နောက်ဆန်းချောင်းလေးတစ်ခုတွေ့ရလို့ရေများခတ်ယူပါသည်။ရေရရှိတဲ့အခါမှာတောပန်းဝဝကြီးများကိုမြင်လို့ဝမ်းသာအားရခုဆော့ခဲ့ပါသည်။အတန်ကြာတဲ့အခါမှာတောင်ကုန်းမြင့်ကြီးများကိုကြော်ပြီးမိခင်နဲ့ဖခင်ရှိရာတောင်ချားကိုပြန်ခဲ့ပါရီဒေဝီကမိဘများနဲ့မင်းမိုးရောက်တဲ့အခါမှာတောင်ချားလမ်းမှာနာကျင်စွာအော်ဟစ်တဲ့အတန်ကြီးကိုကြားရလို့တောင်ကုန်းပေါ်မှာကြည့်လိုက်ရာသူမဖခင်ရဲ့ရှင်ဝါတို့ဓားနဲ့ထိုးဆိုင်နေတဲ့လူတယောက်တွေ့ရပါရီမိခင်ဖြစ်သူမှလည်းအနီးနားမှာဓားထိုင်ရာနဲ့လဲကျနေပါရီဒေဝီကရှောင်ရမ်းပြီးတော့အော်ဟစ်ပုတ်အတွက်ပြင်ဆင်လိုက်ပြီးတော့မှသတိဝင်လာပြီးသူမရဲ့ပါးစပ်ကိုလက်နဲ့ပိတ်ကာမိခင်နဲ့ဖခင်တို့ရဲ့အဖြစ်ဆိုးကိုရှင်နဲ့ကြေကွဲစွာနဲ့ကြည့်ရှုနေပါလေ။အဲဒီလူကဖယဲသီးစိတ်ကြီးကိုဖယ်လက်နဲ့ပလုတ်ပလောင်စားပြီးဒီပေါက်အန်တူလို့ဘဲရမလဲကွ။ငရဲပြီကိုရောက်သွားမယ်လို့ကြုံပါပြီး။သူမဖခင်ရဲ့ရွှေတုံးများထည့်ထားတဲ့အဲကိုဆွဲယူပါလေ။ဒေဝီကတောင်ကုန်းထပ်မှနေပြီးအဲ့ဒီမြင်ငွေကိုကောင်းစွာမြင်နေရပါလေ။သူမရဲ့မျက်လုံးများပြဝေးပြီးအသားများတဆတ်ဆတ်တုံနေတဲ့ကြားမှာလူရုပ်မာကြီးရဲ့မျက်နှာကိုမှတ်မိအောင်ကြည့်ရှုနေပါလေ။အဲ့ဒီလူကြီးကမိခင်နဲ့ဖခင်ကဲ့သို့နာကျင်စွာခံစားစေရပါမယ်။သူမရဲ့မျက်လုံးထဲမှာလူရုပ်မာကြီးရဲ့မျက်နှာကိုမှတ်မိအောင်လို့အဖန်ဖန်ကြည့်ရှုနေပါလေ။ဒီလူကြီးကမိခင်နဲ့ဖခင်ကဲ့သို့နာကျင်ခံစားပြီးတော့တည်စေရပါမယ်။သူမရဲ့မျက်လုံးထဲမှာလည်းဒီလူရုပ်မာကြီးကိုဘယ်တော့အခါမှမေ့နိုင်တော့မှာမဟုတ်ပါဘူး။ဒီလိုမှတ်နေရင်လည်းဒေဝီတယောက်ရုပ်တရက်အိမ်မက်ထဲမှာတဲထန်စွာငိုကြွေးလိုက်ပြီးတော့မှလန်နိုးလာပါလေ။သူမရဲ့ဒီကိုယ်လုံးချွေးသီးချွေးပေါများစီးကျနေပါလေ။ခရောင်ကနန်းထပြီးတော့ရေတစ်ခွက်ကိုတောက်လိုက်ရပါလေ။အန်ကိုတင်းတင်းကျိပ်ပြီးတော့မျက်လုံးနှစ်ဖက်မှာစီးကျနေတဲ့မျက်ရည်များကိုသုံးပြီးအမေတို့အဖေတို့ရဲ့သမီးဒီလူကြီးကိုကလေးစားခြေဖြစ်အောင်ခြေပါမယ်လို့ကတိပေးပြန်ပါလေ။အဲဒီညကမနက်မိုးစစင်လေးနဲ့အချိန်အထိပြန်လဲအဲ့လိုမပြောတော့ပါဘူး။မနက်မိုးလေးနဲ့အခါမှာအမျိုးသမီးငယ်တစ်ယောက်ကဒေဝီစားတော့ဖို့အတွက်ကောင်းချင်းမောင်းတဲ့အသားချောက်ဖုံများရင်နွေးချက်များယူလာပေးပါလေ။ဒေဝီလည်းမနက်စာစားပြီးရတဲ့စမ်းချောင်းလေးပတ်ကိုလမ်းလျှောက်ထွက်ခဲ့ပါလေ။စမ်းချောင်းကလေးကရေစင်းညင်သာပြီးစမ်းချောင်းတစ်ဖက်မှာဝယုံတော်ကြီးလေးရှိနေပါရီစမ်းချောင်းရဲ့တနေရာမှာပကြီရေးဆွဲနေတဲ့ဥတောက်လူကိုတွေ့ရပါရီဥတောက်လူကစုတ်တံများကိုအသုံးမပြုဘဲလက်ချောင်းလက်သေးလက်ဖွားနဲ့လက်ဖမိုးတို့အသုံးပြုပြီးရေးဆွဲနေခြင်းဖြစ်ပါရီဒီနောက်ဒေဝီကိုမြင်တဲ့အခါမှာသူမဘက်ကိုလှည့်ပြီးအန်အောနေလားမိန်းကလေးရဲ့ဒီလိုမျိုးပကြီရေးဆွဲနေကိုလက်ချောင်းဆွဲပကြီရေးနေလို့ခေါ်ရီလက်ချောင်းဆွဲပကြီကတဘာဝအခြားဆုံးပကြီရေးဆွဲနေပါပဲကြောက်ခဲ့ကြတဲ့လူတွေဟာလူတို့ရဲ့အမှုပညာပီးစားကိုလက်ချောင်းနေနဲ့ရေးချစ်ပြီးတော့တရုတ်ဖော်ခဲ့ကြတယ်။ပကြီးစရာကိုယ့်ရဲ့လက်ချောင်းနေနဲ့လက်ပွန်တဏီဖြစ်နေပြီးသားဆိုတော့စုတ်တန်တဲ့ရေးရထပ်ပို့ပြီးတော့သဘာဝကြတာပေါ့။တကယ်တော့ပကြီးရေးဆွဲတယ်ဆိုတာအမှုပညာတစ်ခုဖန်တီးခြင်းုံတသက်မဟုတ်ဘူး။ကျုပ်တို့ရဲ့စိတ်ကိုတနေရာထဲမှာစူးစီးထားခြင်းလို့ပကြီးရေးဆွဲတာပါလို့ပြောတယ်။ဒီခါဒေဝီကစိတ်ကိုတနေရာထဲမှာစူးစီးထားနိုင်ဘလို့များအကျိုးရှိတယ်လဲလို့မေးမြန်းတော့ဦးတော်လူကစိတ်ကိုစူးစီးထားနိုင်တဲ့သူဟာထိုးဖောက်ပြီးတော့မြင်နိုင်စွမ်းရှိတယ်။စိတ်ရဲ့တည်ငြိမ်မှုမရှိတဲ့သူဟာဘာလို့လို့အောင်မြင်မှုမရနိုင်ဘူး။အချို့သောအလုပ်တွေမှာနှစ်ပေါင်းများစွာအလုပ်လုပ်ပြီးတော့ကြိုးစားမှုရှိတော်လည်းပဲဘယ်သောအခါမှခေါင်းဆောင်မဖြစ်တဲ့လူမျိုးတွေဟာစိတ်ပြန့်လွှဲမှုများတဲ့သူမျိုးတွေပဲ။စိတ်ကိုစူးစီးနိုင်ရင်တကိုးဖြစ်နိုင်တယ်။မှန်မလူရဲ့ဗဟုချက်လို့ပေါ့။နေရောင်တနေရာထဲမှာစူးစီးနိုင်ရင်အပူထက်ရတယ်။စိတ်ကမပြန့်လွှဲတော့တမာတိရလာမယ်။တမာတိရှိတဲ့သူဟာလုပ်ငန်းလုပ်တဲ့အခါမှာအမားအမှန်ကိုထိုးဖောက်မြင်နိုင်စွာပို့ပြီးတော့ကောင်းလာတာပေါ့။ဒါကြောင့်အောင်မြင်ခြင်းတဲ့သူတွေဟာစိတ်ကိုတနေရာထဲမှာစူးစီးထားနိုင်မယ်လေ့ကျင့်ခန်းတွေကိုလေ့ကျင့်ရမယ်လို့ပြောဆိုပါတယ်
ဒီခါဒေဝီကအားတက်သရောနဲ့ဒီလေ့ကျင့်ခန်းတွေကိုကျမကိုလည်းသင်ပေးပါဦးတောက်လူကျမစွမ်းရင်တတ္တိရှိတဲ့သူတယောက်တိတ်ပြီးတော့ဖြစ်ရှင်တယ်လို့တောင်းပန်လေရာဦးတောက်လူကသဘောကျစွာကြီးမောပြီးအလင်းမလိုပါနဲ့မင်းကလေးရဲ့မင်းကလေးကပင်ကိုအရေးသွေးရှိတဲ့သူပါမင်းကလေးလိုလူမျိုးကစိတ်လေ့ကျင့်ခန်းကိုအလွယ်တကူလေ့ကျင့်နိုင်မှာပါလို့ပြောဆိုပါတယ်ဒေဝီလည်းနောက်တစ်နေ့ဆက်ပြီးတော့ဦးတောက်လူထံမှစိတ်ကိုထိန်းချုပ်တဲ့အတတ်ပညာကိုစတင်ပြီးတော့သင်ကြားခဲ့ပါတယ်သူမလေ့ကျင့်တဲ့စမ်းကြောင်းကလေးရဲ့နဘေးကိုကိုတီဟာမကြာခဏလာရောက်လေ့ရှိပါတယ်ရှမ်းပိုင်းရံခါမှာဒေဝီနှစ်သက်တယ်ဆိုတဲ့အလွန်ရှားပါးတဲ့မွေဖြူသားဟင်းကိုလည်းတဖက်နိုင်ငံမှာမရရအောင်ရှာဖွေပြီးဝယ်ယူစေခဲ့ပါတယ်ဒေဝီဟာစိတ်လက်ကျင်ကများကိုလေ့ကျင့်လာခဲ့ရာရှမ်းပိုင်းအတွင်းမှာသူမရဲ့တမာရီလုပ်ငန်းတိုးတက်လာပါတယ်ဦးတောက်လူကလည်းတက်နိုင်တဲ့၍လူအများနဲ့စကားမပြောဖို့အတွက်မှာကြားထားတာကြောင့်စခန်းမှာရှိတဲ့လူများနဲ့စကားမပြောဆိုဖြစ်ခဲ့ပါဘူးမာယာမွေဖမ်းထွက်တဲ့ခါတိုင်းမှာဒေဝီရှိရာစမ်းချောင်းလေးတို့လာရောက်ပြီးဒေဝီကိုတစ်စီတစ်ဆောင်အကဲခတ်လေးရှိပါတယ်သူမကတော့ဒေဝီကိုအစဉ်သဖြင့်တန်တရားမျိုးလုံးများနဲ့ကြည့်ရှုနေပါလေ။ဒေဝီကစိတ်တကြင်ခံများကိုပြင်းပြင်းထန်ထန်လောက်ကင်လာပြီးတဲ့နောက်စိတ်ကိုမပြန့်လွင့်စေဘဲတနေရာထဲမှာကြာမြင့်စွာထိန်းချုပ်ထားနိုင်ကြအောင်တွေးရှိရပါလေ။အလုပ်တစ်ခုကိုလွယ်ကူစွာအာရုံစိုက်လာနိုင်ပါလေ။ထိုးဖောက်မြင်နိုင်စွာနဲ့ရှိလာပါလေ။မိခင်နဲ့ဖခင်အတွက်ပူဆွေးတော့ကရောက်မှုများကျော်နေလာပါလေ။ရှေးရခင်တို့ကဆိုရင်ရန်သူတော်ကြီးနဲ့ပတ်သက်ပြီးကလဲစားချိန်မဲ့နိဒတ်များမရေမယားရှိပေမဲ့ယခုအချိန်မှာရှိဆက်ပြီးတော့သူမရှောက်ရမယ့်လမ်းကိုလည်းထင်ထင်ရှားရှားမြင်တွေ့လာပါရဲ့ဒီအချင်းရအောင်ကြည့်ပြီးတော့ဦးတောက်လူကမိန်းကလေးရဲ့စိတ်တွေဟာစူးစိုက်ဆင်ခြင်နိုင်စွာပို့ပြီးတော့ကောင်းလာလို့ရှိဆက်ပြီးတော့ရှောက်ရမယ့်လမ်းကိုအထင်သာမြင်ရတာပါယာပီးသားတမာတီကိုမပြောက်ကွဲသွားအောင်လို့လေ့ကျင့်ထားဖို့လိုတယ်လို့ပြောဆိုပါရဲ့ဒေဝီကတမာတီထူထောင်တဲ့လုပ်ငန်းကိုနေ့လည်ခင်ထမင်းစချိန်မျိုးမှာခဏတာရန်နာထားလိမ့်ရှိပါရဲ့ဒီအချိန်မှာကိုတီဟာဒေဝီရဲ့အနီကိုလာပြီးစကားဖောင်ဖွဲ့နေတတ်ပါရဲ့တဖက်နိုင်ငံကိုတွားရောက်ရမှာဝယ်ယူထားတဲ့မိမအသုံးဆောင်ပစ္စည်းများကိုဒေဝီကိုလက်ဆောင်ဖြစ်နေပေးရပါတယ်။ဒီအခါမှာဒေဝီကဒေဝီလိုမိမတယောက်တည်းအလှပြင်ပစ္စည်းတွေမလိုပါဘူးကိုတိရရဲ့ကျွန်မကိုကူညီဆောက်ရှောက်ပေးထားတာကိုပဲကျေးဇူးတင်လှပါပြီလို့ဆိုတယ်။ဒီလိုအချိန်မျိုးမှာဒေဝီရဲ့အနာတို့မာယာရဲ့တပည့်ကျော်လူပုလေးကမယောင်မလဲနဲ့ချင်းကပ်လာလိမ့်ရှိပါတယ်။မာယာကဒေဝီနဲ့ကိုတိဟာတို့ရဲ့ဆက်ဆံရေးကိုစိတ်ဝင်စားပုံရပါတယ်။တနေ့တနေ့ကိုတီရတို့ဖွဲ့သားများကမင်းများနဲ့စားနေရခါများကိုတည်ယူလာစဉ်ဒေဝီနဲ့တွေ့ဆုံပြီးဒေဝီကဦးတောက်လူထံကိုသွားရောက်ပြီးကိုတီရတို့အဖွဲ့နဲ့ပတ်သက်ပြီးတော့ဆက်ဆုကြည့်ပါရယ်ဒီအခါဦးတောက်လူကဒီမေခွန်းကိုမင်းကလေးမေးတင်တာကြာပြီးကတကယ်တော့မောင်တီဟာရှမ်းစော်ဝါတယောက်ရဲ့အနှွေးဝင်တယောက်ပဲတီဟာရဲ့အဖေစက်ကြအောင်ဟာဇော်ဘွားကြီးနဲ့မတည့်လို့တောထဲမှာလာနေတာကနေစပြီးတော့ဒီအဖွဲ့အစည်းဖြစ်ပေါ်လာတာပဲတကယ်တော့မောင်တီဟာရဲ့အဖွဲ့ဟာဒီမေဒီဒေသကိုကိုနီးကိုဟန်နဲ့ငင်းချမ်းတာရအောင်လို့စ조사နေတဲ့အဖွဲ့အစည်းပဲကွအင်္ဂလိပ်နယ်ချဲ့အစိုးရဟာဒီနယ်မြေရလူတွေကိုဖြစ်ချင်တာဖြစ်ဆိုပြီးတော့ပြစ်ထားတာပဲမောင်တီဟာတို့ရဲ့အဖွဲ့ရှိနေလို့သာဒီဒေတာငင်းချမ်းတာရနေတာကွတိတဲ့အတိုင်းပဲဒီဒေတာအင်မတန်မှရွှေထွက်တယ်လောင်းကစားချင်းလုပ်ငန်းလည်းအကြီးအကျယ်ဖြစ်ထွန်းတဲ့နေရာပဲနှစ်နိုင်ငံကကုန်သွယ်ပွဲစားတွေဒီနယ်မြေမှာခြေရှုပ်နေကြတယ်ဒါကြောင့်နယ်ချဲ့အစိုးရကိုစားမောင်တီဟာကိုနီကိုဟန်နဲ့ငင်းချမ်းတာရအောင်လို့စ조사ပေးနေရပဲလူโซလူမိုက်တွေအမတန်ပေါ်တဲ့အရက်တွေသာဆိုတော့ခက်ချမ်းချမ်းကြိုက်တွဲရတဲ့အခါမျိုးရှိတယ်။ဒီအဖွဲ့ရဲ့စားဝတ်နေရေးအတွက်တော့နေဆက်ဒေသကလောင်းကစားတန်ကြီးတွေကထောက်ပံ့ပေးနေတယ်။ဒီနေ့မြန်မာတော့မောင်တီဟာတကူအထွားဆုံးပါပဲလို့ပြောတယ်။ဒီခါဒေဝီကဒါဆိုရင်ကိုတီဟာလူโซလူမိုက်ကြီးတယောက်မဟုတ်ဘူးပေါ်လို့ရေရွတ်လေရာဒေဝီရဲ့အနောက်မှာအတန်တန်ထွက်ပေါ်လာပါတယ်။မဟုတ်ပါဘူးဒေဝီကျုပ်ကတိုင်းပြည်နယ်လူမျိုးအတွက်ကိုတက်နိုင်တဲ့နေရာနဲ့အလုပ်လုပ်ပေးနေရပါဒေဝီစဉ်းစားကြည့်စမ်းပါကျုပ်တို့အဖွဲ့သားမရှိရင်ဒီနေရာဒီဒေသမှာဘယ်တော့မှဒူးစရိုက်မှုတွေမင်းမှုနေမလဲဆိုတာကိုအခုတော့အပြစ်မဲ့ပြည်သူတွေဟာဒူးစရိုက်မှုတစ်ခုဖြစ်ရင်ကျုပ်ကိုပဲအာကိုတကြီးလာပြီးတော့တိုင်ပင်ကြတယ်ဗြိတိရှ်အစိုးရကမှအာကိုလို့မရတာဆိုတော့ကိုတီဟာရဲ့အတံပဲဖြစ်ပါတယ်ဒီခါဦးတောက်လူကဝင်ရောက်ပြီးကဲကျုပ်တို့အဖွဲ့ရဲ့အကြောင်းကိုတော့ပြောပြပြီးမိန်းကလေးရဲ့ဘဝနောက်ကြောင်းကိုလည်းပြောပြပါအောင်လို့မင်းမြန်လေးရာဒေဝီလည်းသူမရဲ့ရှင်နဲ့ကြေခွဲဖွဲ့အဖြစ်ဆိုပြောပြခဲ့မိပါတယ်ဦးတောက်လူတို့ကလည်းဒေဝီရဲ့စကားကိုစိတ်ဝင်စားစွာနားထောင်ပြီးတဲ့အခါမှာမိန်းကလေးရဲ့အဖြစ်ကတော့စိတ်မကောင်းစရာပါပဲမိန်းကလေးရဲ့မိဘနှစ်ပါးကိုလှုပ်ချက်ပြီးတော့ရွှေတုံးရွှေခဲတွေကိုယူဆောင်သွားတဲ့သူဟာတကိုယ်တော်တောင်ချားသည်မဒီပဆိုတဲ့ကောင်ပဲဒီကောင်ကတောင်ချားတွေထဲမှာခိုးအောင်နေလေးရှိလို့နှိမ်နှင်းဖို့လည်းမလွယ်ဘူးကျုပ်တို့ရဲ့အဖွဲ့ရလည်းဒီကောင်ကိုလိုချင်နေရကြပြီဒါပေမဲ့ဒီပဟာတိတ်လျင်နေလက်ရုံးရည်နှလုံးရည်နဲ့လည်းပြည့်စုံနေဒီကောင်ကိုနှိမ်နှင်းနိုင်ဖို့အတွက်တိတ်တော်မလွယ်ဘူးဒီကောင်ကအရင်တုန်းကတော့နေဆက်ဒေသမှာတောင်းချမ်းနေတဲ့အုပ်ဆိုးခြင်းဆိုတဲ့ဂိုင်းကြီးတစ်ခိုင်းရဲ့ဂိုင်းဝင်တယောက်ပဲ
အခုတော့ဒီခိုင်းကြီးလည်းပြိုကွဲသွားတာကြပါပြီ။ခိုင်းဝင်တွေကတော့နိုင်ငံအတော်များများမှာရှိပါတယ်။ဒီကောက်ရဲ့လက်မောင်းရင်မှာထီးပုံတန်းစေးမင်းချောင်ရုပ်ထိုးထားတယ်။အဲ့ဒါဟာအုပ်ဆိုးခြင်းခိုင်းရဲ့အမှတ်အသားပဲ။ဒီခိုင်းကြီးဟာဂျပန်နိုင်ငံမှာပြန်ပေါ်ပေါက်နေပြီလို့လည်းကြားရတယ်လို့ဆိုကာထီးပုံတန်းလေးကိုမြေကြီးပေါ်မှာဆွဲပြပါတယ်။ဒေဝီကလည်းအဲ့ဒီစေးမင်းချောင်ရုပ်ကိုအသေးချာမှတ်သားထားပါတယ်။တနေ့တနေ့ကိုတီဟရဲ့ဖွဲ့သားများလက်နဲ့လူသူများစုစည်းပြီးတော့တိုက်ပွဲတစ်ပွဲကိုဆင်နွှဲဖို့အတွက်အသင့်အနေထားနဲ့ရှိနေကြပါတယ်။ဒီမြင်ကွင်းကိုမြင်တဲ့ဒေဝီကဥတောက်လူရဲ့တဲရင်လေးရှိကိုထွက်ခဲ့ပြီးဒီကိစ္စကိုမေးမြန်းဖို့အတွက်ကြံပါတယ်။ဒီအခါမှာဥတောက်လူကမင်းကလေးမမေးခင်မှာကြိုပြောလိုက်မယ်။ဒီစခန်းမှာတိုက်ပွဲတစ်ပွဲတော့ဖြစ်တော့မယ်။မောင်တီဟာတို့ရဲ့အဖွဲ့ကိုရှင်းပြနိုင်တဲ့နေဇက်လေးသားလူစုအဖွဲ့နှစ်ဖွဲ့ရှိတယ်။အရင်တုန်းကတော့လူစုအဖွဲ့နှစ်ဖွဲ့ဟာမတည့်ကြဘူး။အခုတော့အဲ့ဒီနှစ်ဖွဲ့ကပေါင်းမိသွားပြီးတော့မောင်တီဟာတို့ကိုလာတိုက်တော့မယ်။ဒီအဖွဲကလူသူအင်အားပို့ပြီးတော့တောင်းတင်းနေ။ဒါကြောင့်မောင်တီဟာတို့အလုံများနေရပဲလို့ပြောတယ်။ဒီအခါမှာဒေဝီကတပြင်းဝင်ချပြီ။ကိုတီဟာတို့အလုံများနေသလားဥတောက်လူကိုကြည့်ရတာအေးစစ်စစ်ပါလား။ကြည့်ရတာကိုနဲ့မဆိုင်တယ်လို့ပဲလို့ပြောလိုက်ရ။ဒါကတော့မောင်တီဟာရဲ့အဖေမသိခင်ကြောက်ကြီးပေးထားတာရှိလို့ပါ။မောင်တီဟာငယ်စဉ်ကတည်းကတိုက်ဖို့ခိုက်ဖို့အင်မတန်ဆရာထက်တန်တဲ့ကလေးပဲ။ဒါဟုတ်သူ့ရဲ့အဖေကသတိထားမိတယ်။မောင်တီဟာရဲ့တိုက်ရိုက်ခိုက်ရင်နဲ့ကျောက်ရဲ့အကျံစီတာပေါင်းပြီးသွားရင်ကြားကိုအတောင်ပံတက်ပေးလိုက်သလိုဖြစ်မှာဆိုရင်လည်းဒါကြောင့်ကျောက်ရဲ့အကိုကသူ့တေခါနီးမှာမောင်တီဟာကိုတီးပြင်ကိစ္စတွေမှာအကျံပေးရင်ပေးပါတိုက်ခိုက်တက်ဖြတ်တဲ့ကိစ္စမှာကျောက်ကိုအကျံမပေးပါနဲ့လို့ဂရီတောင်းသွားတယ်ကျောက်လည်းပဲအကိုအသေးဖြောင်းလို့ဂရီပေးခဲ့ပါတယ်ဒါကြောင့်မောင်တီဟာနဲ့လူစိုးအဖွဲ့ဝင်တွေရဲ့တိုက်ပွဲမှာကျောက်ဘယ်တော့မှအကျံဝင်မပေးဘူးလို့ပြောဆိုပါတယ်ဒီလိုဆိုရင်တိုက်ပွဲဖြစ်ရင်အခြေအနေဘယ်နဲ့ရှိမလဲလို့မေးမြန်းလိုက်ရာဦးတောက်လူကတဟဲဟဲရှိမောပြီးမင်းကလေးအနေနဲ့အသက်အန္တရာယ်ဆိုရင်လည်းဆိုရင်တော့ဒီစခန်းကနေအချိန်မရွေးထွက်ခွာသွားနိုင်ပါလေ။ဒါပေမဲ့တရုတ်ကုန်တယ်တွေစီကသတင်းရဒီကောင်နေလာဖို့အတွက်တပတ်လောက်လိုပါသေးတယ်လို့ပြောတယ်။ဒေဝီကလည်းဆိုရင်သွားနဲ့ကိုတီဟာတို့ရှုံသွားရင်ဘယ်နဲ့လုပ်မလဲလို့မေးမြန်းတော့ဦးတောက်လူကရှိမောပြန်ပါလေ။မပူပါနဲ့မင်းကလေးရဲ့ကိုတီဟာတို့ရဲ့အဖွဲ့ဟာအရင်နိုင်လာပြီဆိုရင်တိုက်ခိုက်ရေးနည်းပြဟာ36မျိုးတည်းရတစ်မျိုးကိုထုတ်ပြီးတော့အသုံးပြမှာပါလို့ပြောတယ်။ကိုတီဟာတက်ခိုက်ရည်နီးပြူဟာတွေပါတက်တယ်ဘောလို့မင်းမြန်တော့ဒီမဲ့မင်းကလေးတက်ခိုက်ရည်နီးပြူဟာ36မျိုးရဲ့တမျိုးဟာတင်ယူစရာတော့မလိုဘူးကွလူတိုင်းတက်တယ်အဲ့ဒါကတော့ထွက်ပြေးခြင်းနီးပြူဟာပဲကို့အဖွဲရဲ့အခြေအနေဟာတစ်ဖက်ရန်သူနဲ့မရှင်းသာလို့နှိမ့်ချနေတဲ့အချိန်မှာထွက်ပြေးတာအကောင်းဆုံးပဲစနစ်တကျထွက်ပြေးတာကိုစုပ်ခွာတယ်လို့ခေါ်တယ်ရှေးတရုတ်လူမျိုးတွေဟာစစ်ပွဲပေါင်းများစွာအနေနဲ့အတွေ့အကြုံတွေကိုထုတ်ယူပြီးတက်ခိုက်ရည်နီးပြူဟာ36မျိုးကိုရေးသားထားခဲ့တယ်မိမိရဲ့တက်ဖွဲ့ထက်အစမတန်တာလုံနေတဲ့ရန်သူရဲ့တက်ခိုက်မှုကိုထွက်ပြေးခြင်းနီးပြူဟာတုံးပြီးတော့အောင်မြင်ခဲ့တဲ့သားတစ်ခါတစ်ခုပြောပြမယ်။စွန်မင်းဆက်လက်ထက်တုန်းကစွန်တက်စုလေးတကူဟာတရုတ်ပြည်မြောက်ပိုင်းတောနယ်ကြီးထဲမှာချင်းတက်ဖွဲ့ရဲ့ဝိုင်းဝန်းတက်ခိုက်မှုကိုခံရတယ်။စွန်တက်ဖွဲ့ရဲ့တမူဟာမိမိရဲ့တက်ဖွဲ့ကိုထွက်ပြေးခြင်းနီးပြူဟာတုံးပြီးတော့ဆုတ်ခွာဖို့အတွက်ဆုံးဖြတ်ခဲ့တယ်။ဒါပေမဲ့သူတို့ဆုတ်ခွာတာကိုချင်းတက်ဖွဲ့တွေမသိအောင်လို့ညံကိုလွှာတုံးပြီးတော့ဆုတ်ခွာဖို့အတွက်ဆုံးဖြတ်ခဲ့တယ်။သူတို့ရဲ့စွန်တက်ဖွဲ့ဝင်တွေရဲ့ရှေ့တန်းစာမျက်နှာမှာအလန်းလေးတကုံလေးစိုက်ထားလိုက်တယ်။နောက်ပြီးတော့တောရဲရသိုးတကောင်ကိုကျိုးနဲ့ချပြီးစောက်ထိုးဆွဲထားလိုက်တယ်။သိုးရဲ့ခြေထောက်နှစ်ချောင်းကိုတော့ဘုံတလုံးပေါ်ကိုတင်ထားတယ်။သိုးကစောက်ထိုးဆွဲခံထားရလို့ရှုံးကန်နေတော့ရှေ့ခြေထောက်နှစ်ချောင်းကဘုံတီးခတ်နေတယ်လို့ဖြစ်နေရပေါ့။ဘုံတန်တွေကအဆက်မပြတ်ကြားနေရတယ်။ဒါဟုတ်အဝေးမှာတက်ဆွဲထားတဲ့ချင်းတက်ဖွဲ့ရကြတော့တက်ဖွဲ့ဝင်တွေခြေကုပ်ယူထားစေပဲလို့ထင်နေတယ်။ရဲအတန်ကြတော့မှစွန်တက်ဖွဲ့ဝင်တွေစုတ်ခွာသွားပြီးမှန်အောင်သိရတယ်။စွန်တက်ဖွဲ့တက်မှုမှာတင်ယူခြင်းတင်ယူစရာတွေအများကြီးရှိတယ်မင်းကလေးမင်းကလေးကဒီဇယ်လန်ကိုနားထောင်ပြီးညံအောင်လွှာသုံးရမယ်ဆိုတဲ့သင်ခန်းစာကိုတင်ယူနိုင်တယ်လို့ပြောပါတယ်ဒေဝီကလည်းဥတောက်လူရဲ့ညံအောင်လွှာသုံးရမယ်ဆိုတဲ့သင်ခန်းစာစကားကိုရင်ထဲမှာတံပိုးနဲ့နှက်တဲ့နဲ့စွဲမှတ်သားခဲ့ပါတယ်အဲဒီညံနေစောင်းတဲ့ခါမှာကိုတီဟာတို့အဖွဲ့သားများရန်သူအဖွဲ့ကိုစီးကြိုတိုက်ခိုက်ဖို့အတွက်မြင်မာတဲ့ကြောက်ဆောင်ကြီးများကိုတံပိုးများနဲ့ခြိုက်ပြီးတဆင်ချင်းတက်ကတဖြည်းဖြည်းအမြင့်တို့တက်သွားပါတယ်ဥတောက်လူကအဲ့ဒီလူများကိုကြည့်ပြီးဒီမဲ့မင်းကလေးအမင်းုံတက်တဲ့အခါမှာအောက်ကိုငုံမကြည့်ရဘူးအောက်ကိုငုံကြည့်မိရင်စိုးရင်တော့ကဖြစ်ပြီးတော့ခြေချော်လက်ချော်ဖြစ်တတ်တယ်ဒီလိုပဲအလုပ်တစ်ခုထူးထူးချော်ချော်နဲ့လှုပ်ဆောင်ခြင်းတဲ့သူဟာစိုးရင်တော့ကနဲ့ကင်းရောက်နေရတယ်စိုးရင်တော့ကဆိုတာအင်မတန်ကြောက်စရာကောင်းတဲ့အစိတ်တစ်မျိုးပဲဒီအစိတ်ကိုမိရင်ဖြည့်ဆည်းရဖို့အတွက်အတော့ကိုခတ်တယ်လို့သင်ကြားပေးပါတယ်ကိုတီရတို့ဖွဲ့သား၃ယောက်တို့လင်းစင်များဆောက်လုပ်ပြီးစီလို့မဆောက်လာတဲ့တောင်တန်းရံကြီးမှာတဖြည်းဖြည်းတွဲကပ်ပြီးတော့ဆင်းလာကြပြန်ပါလေ။မြင်မာလာတဲ့ကြောက်တော်ကြီးမှအသေးအေးဖွယ်အောင်ဆင်းသက်လာပြီးတဲ့နောက်အန္တရာယ်မဖြစ်နိုင်ဘူးလို့ယူဆရတဲ့အပိုင်းကိုရောက်လာပါလေ။
ဒီခါမှာဦးတောက်လူကဖြည်းဖြည်းချင်းသတိထားပြီးတော့စဉ်းကြပါအနည်းရရှိတယ်လို့အဟေပြီးတော့သတိပေးပြန်ပါတယ်ဒီခါမှာကိုတီဟာသဘောကျစွာကြီးမော်ပြီးအမြင်ကြီးမှာတော့မှဒီကောင်တွေဘာမှမဖြစ်တာဒီလောက်အမြင်ရတော့အပြော့ပေါ်လို့ဝင်ရောက်ပြောဆိုပါတယ်ဦးတောက်လူကရက်တောင်တစ်ဖက်ဖက်ခတ်ပြီးလူမိုက်မင်းကအတွေးခေါ်ပိုင်းမှာအတော်ညံ့သေးတာပဲလူဆိုတာမျိုးကအနည်းရရှိတဲ့အပိုင်းမှာအလိုလိုသတိရှိပြီးသားကွာဒါကြောင့်အမြင်မှာသူတို့ကိုသတိပေးစရာမလိုဘူးအနေရမဖြစ်နိုင်ဘူးလို့ယူဆရတဲ့အပိုင်းကိုရောက်ရင်သူတို့မှသတိမရှိတော့ဘူးဒါကြောင့်ငါကသတိပေးနေရတာငါရဲ့တသက်မှာတစ်ပင်မောပြုတ်ကြတဲ့သူကိုမြင်နိုင်အနေရမဖြစ်နိုင်တော့တဲ့အနေထားမျိုးကနေပဲပြုတ်ကြတာကိုမြင်ဘူးတယ်ကွတကယ်တော့အနေရရှိတဲ့နေရာဟာအနေရရှိတယ်လို့မဟုတ်တော့ဘူးသူတို့မှသတိရှိနေရဘူးအနေရမရှိနိုင်ဘူးလို့ယူဆရတဲ့နေရာကသာအနေရကိုလက်ရခေါ်နေတာဆိုတော့ဦးတောက်လူရဲ့စကားဆုံးတာနဲ့ပဲအားကနေအော်ရဲတန်အောင်ကြာရပြီးကိုတီဟရဲ့တပည့်ကျော်တယောက်ကျောက်တောင်ပေါ်ကြီးမှာခြေချော်ပြီးတော့ကျသွားပါလေ။မြေပြင်ပေါ်ကိုကျောက်တဲ့အခါဆက်ငင်ဆက်ငင်နဲ့ရုန်းကန်ပြီးသွေးပွက်ပွက်အန်ကတေဆုံသွားခဲ့ပါလေ။ဦးတောက်လူကအဲ့ဒီလူကိုလှည့်မကြည့်တော့ပဲဒေဝိဘတ်ကိုလှည့်ကဒီမှာမင်းကလေးအန်ဒီရဲဆိုတာမျိုးကအန်ဒီရဲမရှိနိုင်ဘူးလို့ယူဆရတဲ့နေရာမှာသာရှိနေရလို့ပြောလိုက်ပါလေ။ဒေဝိကလည်းဦးတောက်လူရဲ့စကားကိုအလွတ်ကျမှတ်ထားခဲ့ပါလေ။နောက်တနေ့မနက်မှာတော့ဒေဝိကအဲ့ရအနေစောစောထားပြီးကိုတီရနဲ့တွေ့ဆုံကရန်သူရင်ဆိုင်တက်ခဲမဲ့နေပြူဝါများကိုမေးမြန်းပါလေဒီချိန်ကိုတီဟရဲ့အနီးမှာလဲမာယာရှိနေပါလေကိုတီဟပြောပါလေကျုပ်တို့ရဲ့အဖွဲဟာရန်သူတောင်ချားလန်းတစ်ခုကနေပြီးတော့စီးကျုပ်တက်ခဲမဲ့နေဆက်ကဝင်ရောက်လာတဲ့ရန်သူဟာဒီတောင်ချားလန်းကလွဲပြီးတော့အချားလန်းကလာစရာမရှိဘူးအရင်တုန်းကလဲကျုပ်တို့ကိုရန်ပြူတဲ့ရန်သူတွေဟာဒီတောင်ချားလန်းမှာရှုံးလိုက်သွားကြတာပါပဲဒါကြောင့်ရန်သူအဖွဲကဒီတောင်ချားလန်းကိုသေမင်းတပံတောင်ချားလို့တောင်ခေါ်ကြတယ်လို့ရှင်းပြပါလေဒီခါမှာဒေဝီရနေပြီဒီတောင်ချားကိုကျမကိုလိုက်ပြပါလားကိုတီဟာတို့အဖွဲအတွက်ကျမအကြံဉာဏ်ကောင်းတွေပေးနိုင်မယ်ထင်တယ်လို့ဆိုလေရကိုတီဟာကဝမ်းသာလိုက်တာမင်းကလေးရဲ့မင်းကပညာရှိကြီးဦးတောက်လို့လည်းပေါင်းသိနေလို့စွမ်းရည်တက်တီတွေရှိလိမ့်မယ်လို့ကြောက်ရုံနဲ့လိုက်ပြမယ်လို့ပြောပါတယ်အဲ့ဒီနေ့ကဒေဝီလည်းမင်းတကောင်ကိုစီးပြီးတော့ကိုတီဟာနဲ့လိုက်ပါကသင်မင်းတပံတောင်ချားလို့အမိတွဲနဲ့တောင်ချားကိုလက်လံကြည့်ရှုပါတယ်တောင်ချားလန်းကလည်းကိုတီဟာပြောသလိုပဲတိုက်ခိုက်ဖို့အတွက်အလွန်ကောင်းတဲ့အနေအထားမျိုးဖြစ်ပါလေ။ကိုတီဟာတောင်ချားလန်းအမြင်ပိုင်းမှာရှိတဲ့ကျောက်တုံးမြောက်ကိုလည်းညွှန်ညွှန်ပြပြီးကျောက်တုံးရဲ့အဖွဲကဒီနေရာမှာနေရာယူပြီးရန်သူကိုတိုက်ခိုက်ရင်ရန်သူအဖွဲခေါင်းဆောင်ထောင်းနိုင်မှာမဟုတ်ပါဘူးလို့အတက်တရောရှင်းပြပါလေ။ဒေဝီကကိုတီဟာရဲ့စကားကိုခေါင်းငိတ်နားထောင်ရင်းနဲ့ဦးတောက်လူပြောတဲ့စကားကိုနားထဲမှာကြားရတာပြန်ပါလေ။ဒီမှာမင်းကလေးအနေရဲလို့ယူဆရတဲ့နေရာမှာအနေရဲမရှိတော့ဘူး။ဘာဖြစ်လို့လဲဆိုတော့သတိရှိနေတာကိုဆိုတဲ့စကားဖြစ်ပါလေ။ဒါကြောင့်ဒေဝီကအောက်ပါအတိုင်းတွေးမိပြန်ပါလေ။ရန်သူအဖွဲ့ကဒီနေရာမှာအန်နီယယ်ရှိမှန်းကြိုတင်ပြီးတော့သိနေမှာပဲ။ဒါကြောင့်သတိရှိနေမယ်။ဒါဆိုရင်အန်နီယယ်ဘယ်ဟုတ်တော့မလဲလို့တွေးမိပါလေ။အဲဒီနေ့ကဒေဝီလည်းကိုတီဟနဲ့အတူတောင်ချားလန်းပတ်ဝန်းကျင်ကိုအသေးချာလှည့်လည်ကြည့်ရှုပါလေ။အချို့သောနေရာများမှာစကူနဲ့ခဲတံအောင်ထုတ်ပြီးတော့မြေပုံချမ်းကိုရေးဆွဲပါလေ။ပါလာတဲ့မာယာကတော့ဒီအချင်းရများကိုစိတ်ဝင်စားဟမရှိပါဘူး။ပတ်ဝန်းကျင်မှာရှိတဲ့တစ်ပင်ကြီးများကသာများတက်လက်နဲ့ပြက်ခတ်စော်ကစားနေပါ ರೀ မာယာရဲ့ပုံတရမှာစစ်သွေးစစ်မှန်တက်ကြွနေပုံရပါ ರೀ ညနေဆောင်တဲ့ခါမှာတော့တောင်ချားလန်းကနေပြန်ခဲ့ပါ ರೀ မင်းကလေးကျုပ်ကိုအကြံဉာဏ်ကောင်းတွေဘယ်တော့ပေးမလဲလို့မေးမြန်းလေရာဒေဝီကမနှက်ဖြန်ကြရင်ပေးမယ်ရှင်တို့အောင်ပွဲခံနိုင်မှာပါလို့တည်ငြိမ်စွာပြောဆိုလိုက်ပါ ರೀ မာယာကတော့ဒေဝီရဲ့စကားကိုလက်မခံနိုင်ရနဲ့နှကန်းကိုမဲလိုက်ပါ ರೀ အဲ့ဒီညကဒေဝီလည်းတညာလုံးမအိပ်ဆက်ဖြစ်ပဲနဲ့မြေပုံဆောက်ရွက်များကိုချပြီးအောင်လင်းမီးရင်ကြီးတလုံးနဲ့အလုရှုပ်လို့နေခဲ့ပါလေ။မနက်မိုးလင်းငါနီးတဲ့အခါမှာကိုတီဟာတို့အဖွဲအတွက်တိုက်ပွဲဝင်မှုနီးလန်းကောင်းတစ်ခုကိုရခဲ့ပါလေ။အဲဒီနီးလန်းကလည်းအန်ရဲ့အလွန်များပါလေ။ဒေဝီကကိုတီဟာတို့အဖွဲသားများရဲ့အသက်အန်ရဲ့ကိုတွေးတော်ပြီးဒီလန်းကိုအသုံးချဖို့အတွက်ချီတုံချတုံဖြစ်နေပေမဲ့သူမတို့အတွက်ရွေးချယ်စရာအခြားနီးလန်းမရှိတာကြောင့်အရေးဆုံးပြီးတော့အသုံးပြုရပါလိမ့်မယ်။ဒီအချိန်မှာဦးတောက်လူရဲ့စကားများသူမရဲ့နားထဲမှာပြန်လည်ကြားရောက်လာပြန်ပါလေ။ဒီမှာမင်းကလေးအမြင့်အောင်တိုင်အောက်ကိုငုံမကြည့်ရဘူးအောက်ကိုငုံကြည့်မိရင်စိုးရင်တော့ကဖြစ်ပြီးတော့ခြေချော်လက်ချော်ဖြစ်တတ်တယ်ဆိုတဲ့စကားဖြစ်ပါလေမနက်မိုးစစ်စင်လင်းလာနဲ့ကိုတီဟာသူမရဲ့တဲရင်လေးကိုပေါက်ချလာပါလေမင်းကလေးမင်းကိုကြည့်ရတာညာတညာလုံးမအိပ်ဘူးနဲ့တူတယ်မင်းကလေးရဲ့တဲရကနေမိရအောင်မြင်နေရတယ်လို့ပြောတော့ဟုတ်တယ်ကိုတီဟာရှင်တို့အဖွဲအတွက်ကျွန်မစဉ်းစားနေရပဲရှင်ရဲ့သင်မင်းတပံတောင်ကြားကရန်သူကိုခုခံမဲ့အစီစဉ်ကြီးကိုဖျက်ပြစ်လိုက်စမ်းပါရှင်ရဲ့အကြံစီမအောင်မြင်နိုင်ဘူးလို့ပြောတော့ကိုတီဟာလည်းအံဩရဲဟန်နဲ့မျက်လုံးပြူသွားပါလေ။ဘာလို့မအောင်မြင်နိုင်ရမှာရော
အရင်ကလည်းကြောက်ရရန်သူတွေကိုဒီနေရာကနေပဲကုခံကာကွယ်ခဲ့တာပဲဒီတောင်ကြားအင်မတန်တက်ခိုက်လို့ကောင်းတဲ့နေရာပါလို့ပြောတယ်ဒီအချိန်မှာဒေဝီကတပ်ပြင်းအောင်ချပြီးကျမရဲ့အကြံဉာဏ်ကိုမလိုက်နာဘူးဆိုရင်တော့ရှင်ရဲ့သဘောပါပဲလို့ပြောတယ်ကိုတီဟာကလည်းတစုံတရာကိုလေးနက်စွာစဉ်းစားနေပါတယ်ကောင်းပြီမင်းကလေးမင်းရဲ့အကြံဉာဏ်ကိုပြောပြပါဦးချုပ်ကတိုက်ပွဲမှောက်များစွာကိုဆင်နွှဲခဲ့မှုတဲ့သူပါချုပ်လိုလူကမင်းကလေးစီကနေအကြံဉာဏ်တောင်းနေတယ်ဆိုတာချုပ်ရဲ့တပည့်တွေသိရင်တော့ရည်စရာဖြစ်နေလိမ့်မယ်ဒါပေမဲ့ကျုပ်ကမင်းကလေးကိုယုံနေမင်းကလေးစီမှာမမြင်ရတဲ့စွမ်းအင်တွေရှိနေလိမ့်မယ်လို့ကျုပ်ထင်တယ်။အဲ့ဒီလိုယုံကြည်ရတာကလည်းဥတောက်လူကြောင့်ပဲ။ဥတောက်လူကကျုပ်တို့အဖွဲ့သားတွေကိုဘယ်တော့ခါမှဂရုတစိုက်လုပ်လို့မရှိဘူး။လမ်းမှာတွေ့ရင်တော့မှအဖက်လုပ်ပြီးတော့စကားပြောလို့မရှိဘူး။ကျုပ်တို့အဖွဲ့သားတွေဟာဥတောက်လူနဲ့ရှင်ရင်တိတ်ပြီးတော့နှိမ့်နေတယ်လို့ထင်တယ်။ဒါပေမဲ့ဥတောက်လူကမင်းကလေးကိုတော့အလေးနက်ထားတယ်။ဒါဟာမင်းကလေးမှာထူးခြားတဲ့စွမ်းအင်တတိတွေရှိနေလို့ပဲဆိုတာကျုပ်ယုံကြည်တယ်။ဥတောက်လူကမာယာ ਉਹ တော့ဘာပညာမှသင်မပေးဘူးဒါကြောင့်မာယာကမင်းကလေးကိုအတော်လေးမချေမနှက်ဖြစ်နေတယ်လို့ပြောပါတယ်ဒီအခါမှာဒေဝီကကိုတီဟရဲ့စကားကိုအသေးချာနားထောင်ပြီးရနောက်ကျမကိုဦးတောက်လူကညံလှော်ပြီးတော့သုံးရမယ်လို့တော့တင်ကြားထားတယ်ရှင့်ဒါကြောင့်ရှင်တို့ရဲ့တိုက်ပွဲကိုကျမရဲ့အုံနောက်နဲ့စီစဉ်ကြည့်တာပဲရှင်ကျမကိုယုံကြည်တယ်ဆိုရင်တော့ရှင်ရဲ့တောင်ချားလန်းကခုခံမယ်စီစဉ်ကိုဖျက်လိုက်ပါရန်သူတွေတောင်ချားလန်းနေရနေဘေးမတိရံမခါပဲအဝင်ခံလိုက်ပါတောင်ချားလန်းရဲ့အဆုံကိုရောက်တော့မှရှင်အဖွဲ့ရဲ့တိုက်ခိုက်ခြင်းကိုစတင်ပါအဲဒီလိုတိုက်ခိုက်တဲ့နေရာမှာရှင်တို့အဖွဲ့မှရှိတဲ့စုစုပေါင်းရဲ့တဝက်ကိုအသုံးချပြီးတော့တိုက်ပါလို့ဆိုတယ်ဒီခေါကိုတီဟာကြားဖြတ်ပြီးဒါဆိုရင်ကျန်တဲ့တဝက်ကိုရောဘယ်နေရာမှာခြားထားရမလဲလို့မေးမြန်းတော့ဒေဝီကပြုံးပြီးတောင်ချာလန်းအဝင်မှာပါလို့ပြောတယ်ဘာကျန်တဲ့တဝက်ကိုတောင်ချာလန်းအဝင်မှာနေရာခြားထားမယ်ဆိုရင်ရန်သူအဖွဲ့တောင်ချာလန်းနဲ့ဝင်လာတာကိုမတိုက်ဘဲနဲ့လှုပ်ပေးရမယ်ဆိုတဲ့သဘောလားမှန်တယ်ရှင်ဒုံမွေးတော်ဦးပဲရန်သူအဖွဲ့တောင်ချာလန်းနဲ့ဝင်လာတာကိုမတိုက်ဘဲနဲ့လွတ်ပေးလိုက်ပါတောင်ချာအဆုံကိုရောက်ပြီးတော့ရန်သူမထင်မှတ်ထားတဲ့အချိန်ကိုရောက်တော့မှရှင်တို့အဖွဲ့တဝက်ကအစွမ်းကုန်တိုက်ခိုက်ပါရန်သူဟာမထင်မှတ်ဘဲနဲ့ရုပ်တရက်တိုက်ခိုက်ခံရလို့ကစင်းကလေးအားနဲ့စုတ်ခွာလာတဲ့အချိန်ကိုရောက်တော့မှတောင်ချာလန်းရဲ့အဝင်မှာစောင့်နေတဲ့ရှင်တို့အဖွဲ့ကညှပ်ပူးညှပ်ပိတ်တိုက်ခိုက်ပါဒါဆိုရင်ရှင်တို့အဖွဲ့အောင်ပွဲခံရမှာပါလို့ပြောတယ်ကိုတီဟာလည်းဒေဝီရဲ့စကားကိုစိတ်ဝင်စားစွာနားဆိုင်ထောင်နေပြီးတဲ့နောက်မင်းကလေးရဲ့ကြံဉာဏ်အလုံးကောင်းပါလေ။ဒါပေမဲ့ကျုပ်ရဲ့ရှိသမျှအင်အားတွေဟာဒီတောင်ချားလန်းရဲ့အဝင်မှာပဲဟိုတစ်ဖက်ဒီတစ်ဖက်ရှိနေတော့မတော်တဆရန်သူဟာထိုးဖောက်ပြီးတော့အရှိကိုကျုံဝင်လာရင်ကျုပ်တို့ရဲ့စခန်းကြဆုံးသွားမှာစိုးရိမ်နေလို့ပြောတယ်။ဒီခါဒေဝီယာကိုတီဟရဲ့မျက်နှာကိုစစ်စစ်ကြည့်ပြီးရှင်ဟာစစ်မရောက်ခင်မြောက်ကုန်နေတဲ့သူပဲ။စိုးရိမ်တော့ကားဆိုတာအစိတ်ပဲ။မဖြစ်သေးတဲ့အရာကိုကြိုတင်တွေးတော့နေရတော့စိုးဝါတဲ့အဖြစ်မရှိဘူးလို့ကျွန်မထင်တယ်။ရှင်တို့လုပ်ရမယ့်အလုပ်ကရသမြအခွင့်အရေးမှာအစွမ်းကုန်တက်ခိုက်ဖို့ပဲရှင်ရဲ့တပ်သားတွေကိုဒီလိုအစီအမံမျိုးနဲ့နေရာချထားပေးရင်အစွမ်းကုန်တက်ခိုက်မှာသေချာတယ်လို့ဆိုပါတယ်ကိုတီကလည်းဒေဝီစကားကိုလေးနက်စွာနားထောင်ပြီးတော့အတန်ကြောင်စဉ်းစားနေပါတယ်ကောင်းပြီမင်းကလေးမင်းရဲ့အကြံဉာဏ်အတိုင်းကျုပ်တိုက်ပွဲဝင်မယ်လို့ပြောပါတယ်အဲဒီနေ့ညနေစောင်းမှာကိုတီဟာကသူ့ရဲ့အဖွဲ့သားများကိုတက်ခိုက်ရေးနည်းပြူဟာအသေးအကြောင်းညွှန်ကြားလိုက်တဲ့အခါအဖွဲ့သူအဖွဲ့သားများလှုပ်လှုပ်ရွရွဖြစ်သွားပါတယ်ကိုတီဟရဲ့အစီအမံကိုသဘောတူတူထက်စန့်ကျင်နေသူဟာများနေပါ रे အဲ့ဒီထဲမှာမာယာလည်းရှေ့ဆုံးအောင်ပါဝင်ပါ रे သူမကိုတီဟရဲ့အစီအစဉ်ကိုပြင်းထန်စွာကန့်ကွက်နေပါ रे ဒီခါကိုတီဟဒေါသထွက်ပြီးမာယာမင်းရဲ့ပစောက်ပိတ်ထားစမ်းဒီအဖွဲမှာမင်းကခေါင်းဆောင်လားငါကခေါင်းဆောင်လားလို့ကြိမ်းပေါက်ပါ रे အဲ့ဒီနေ့ညကဒေဝီတယောက်ရန်သူအဖွဲကိုပိတ်ဆို့တက်ခိုက်နိုင်မယ်နေတဲ့များရှာကြံစစနေတဲ့ချိန်မှာမာယာရောက်ရှိလာပြီးဟဲ့ကောင်မညီရဲ့အကြံဒါကုံမဲလားမဟုတ်တန်းတရားအကြံစီတွေပေးပြီးတော့ကျုပ်တို့ရဲ့ဖွဲ့ကိုပြိုကွဲအောင်လုပ်မယ်ပြီးရင်ငါ့အကိုအပိုင်စည်းခြင်းနဲ့ဟုတ်တယ်မဟုတ်လားလို့ရန်တွေးလိုက်ရာဒေဝီရလေးတန်းမမနဲ့ဒီမဲ့မာယာညီတို့အဖွဲ့တစ်ဖွဲ့လုံးအတွက်သေရေးရှင်ရဲ့တမယအရေးကြီးနေတဲ့အချိန်မှာဘာတွေယူထနေရလဲညီကိုငါဘာဖြစ်လို့အပိုင်စည်းရမှာလဲနဲ့အကိုစိတ်ကူးထဲမှာတော့မထည့်ဘူးလို့ပြောဆိုတဲ့အခါမာယာမျက်နှာကိုမှဲ့ပြီးဟေးငါတို့အဖွဲ့ပြိုကွဲသွားရင်တော့ညီကိုငါရဲ့လက်နဲ့အသေးဦးတက်မယ်လို့ချင်းချောက်ပါရီဒေဝီယာတဟင်းဟင်းရီမောလိုက်ပြီအချိန်မရွေးလာခဲ့ပါမာယာရေညီကိုငါစောင့်နေပါမယ်လောကမှာငါကြောက်တဲ့သူမမွေးသေးဘူးလို့မခံသေးစားပြောဆိုလိုက်လေရာမာယာတယောက်ရှူးရှူးရှားရှားဖြစ်သွားပြီးတဲပေါ်မှာဒေါနဲ့မောနဲ့ဆင်းသွားပါရီဒေဝီလည်းမာယာထွက်သွားတဲ့အခါမှာဇပွဲကုံအောက်မှာနေပြီးမာယာရဲ့ရင်ဘတ်သို့တက်မတ်စွာချိန်ထားတဲ့အစိမ်များပြုံချောင်းကိုယူပြီးသိမ်းဆီးလိုက်ပါရီအဲ့ဒီပြုံချောင်းလေးတွေမှာအလွန်ပြင်းထန်တဲ့စပရင်တစ်ခုရှိပြီးပြုံချောင်းထဲသို့အစိတ်လူးများတဲ့ပြီးတဲ့အခါခလုတ်ကိုနှိပ်ရပါတယ်။အဲ့ဒီလက်နက်ကလေးကိုသူမနှစ်သက်လုံးလို့
ကိုတီဟရဲ့အဖွဲ့သားတယောက်ထံမှတောင်းယူထားခဲ့ခြင်းဖြစ်ပါ၏ရန်သူအဖွဲ့များရောက်လာပြီးနှစ်ရက်ခန့်လိုမှာဒေဝီရဲ့အစီအစဉ်နဲ့ကိုတီဟရဲ့တပ်သားများကိုအစမ်းလေ့ကျင့်မှုနှစ်ကြိမ်ပြုလုပ်ခဲ့ပါ၏မာယာကအစမ်းလေ့ကျင့်မှုများမှာပါဝင်လေ့ကျင့်ခဲ့ခြင်းမရှိပါဘူးဦးတောက်လူကလည်းဒေဝီရဲ့အစီအမံများကိုကြည့်ပြီးမင်းကလေးမင်းကညံအောင်လွှာပြီးတော့အတုံးချတတ်သွားပြီလို့မှတ်ချက်ချပါ၏ဒီလိုနဲ့ရန်သူလူစုအဖွဲ့တောင်ချားလန်းကိုအလုံးအရင်းနဲ့ချီတက်လာတဲ့နေ့မှာသူတို့ကဒေဝီမျောလင်းထားတဲ့ကဲ့သို့တောင်ချားလန်းကိုအနေရဖြစ်သတ်မှတ်ထားပုံရပါ၏တတိကြီးစွာထားပြီးတော့အကာအကွယ်ပြုကာချီတက်လာပါ၏တောင်ချားလန်းရှိကြီးမားတဲ့ကြောက်တုံးများကိုချိုတင်ပစ်ခတ်ပြီးတော့ဝင်ရောက်စီးနှင်းမှုများပြုခဲ့ပေမဲ့အတန်ကြာတဲ့အချိန်အထိတောင်ချားလန်းရဲ့အချက်ချာနေရာများမှာကိုတီဟာတို့အဖွဲ့ရဲ့တိုက်ခိုက်ခြင်းမခံရတာကြောင့်ရန်သူအဖွဲ့လည်းအင်မတန်မှအံ့ဩနေပါ၏နောက်ဆုံးမှာတော့ကိုတီဟာတို့အဖွဲ့တိန့်ဆောင်ထွက်ပြေးသွားပြီလို့ယူဆလိုက်ပြီးတဲ့နောက်တီဟာတို့အုပ်စုအဖွဲ့တို့ကိုကြောက်တူးတုံပြီးတော့ထွက်ပြေးသွားရပြီဒီနေ့မျိုးငါတို့ကြီးစိုးလို့ရပြီလို့ဆိုကာလူစိုးကောင်းဆောင်နှစ်ယောက်တို့ကကြီးညာလိုက်တဲ့အခါမှာတပည့်တပန်းများဝမ်းသာအားရအေးကနေအော်ဟစ်လိုက်ပါ ड़ी ဒီနောက်မှာတော့လူစိုးအဖွဲ့လည်းတနတ်များကိုပြန်လည်သိမ်းဆီးပြီးမြင်းများနဲ့အေးဆေးစွာချီတက်လာပါ ड़ी အချို့သောလူစိုးများကလည်းအရက်ပလင်းကိုဖွင့်ပြီးတော့ခရီးဆိုင်ရင်နဲ့မောတောင်နေကြပါ ड़ी အချို့ကလည်းတချင်းများကိုအော်ဟစ်ပြီးတော့တီးဆိုလာကြပါ ड़ी သူတို့ကရခိုင်နှုံးကဒီတောင်ချားလန်းကြီးကိုအန္တရာယ်နဲ့မြေလူယူဆခဲ့ကြပြီးစိုးရိမ်တော့ကကြီးခဲ့ကြပေမဲ့အခုအချိန်မှာသူတို့ရဲ့ရင်ထဲမှာတော့စိုးရိမ်တော့ကများမရှိတော့ပါဘူးအချို့တော်လူစိုးများကလည်းချီတက်ရင်းနဲ့စားတော့ဖွယ်ရများကိုစားတော့နေကြပါ ड़ी တရွေ့ရွေ့နဲ့ချီတက်ခဲ့လျာတောင်ချားလန်းအဆုံကိုရောက်တာနဲ့ကိုတီဟာတို့ရဲ့ဖွယ်ရစတင်ပြီးတော့အပြင်းထန်တိုက်ခိုက်ပါ ड़ी ရန်သူများလည်းလုံးဝမထင်မှန်ထားတာကြောင့်နေရာယူချိန်တော့မရပဲကိုတီဟာတို့ရဲ့လက်ချက်နဲ့အတုံးယုံကြဆုံးကကစင်ကလျာဆုတ်ခွာထွက်ပြေးကြရပါ रे ကိုတီဟာတို့ရဲ့အဖွဲ့မှရှိသည်မြလူအင်အားရဲ့တဝက်တီတီကိုအဲ့ဒီနေရာမှာအသုံးချပြီးတော့တိုက်ခိုက်နေရကြောင့်ပြစ်ခတ်အားမှာအလုံးမဲ့ပြင်းထန်လာပါ रे ရန်သူအဖွဲ့လည်းပြန်လည်ခုခံခြင်းမရှိတော့ပဲတောင်ချာလန်းတစ်လျှောက်ကြီးလန့်စာစာဆုတ်ခွာခဲ့ကြပါ रे လူမြောက်လာသူများကသူတို့အဖွဲ့ကိုတောင်ချာလန်းတနေရာမှာတိုက်ခိုက်ခံရလို့နဲ့ထိတ်လန့်တုံ့လုံနေကြပြီးသတိလက်လို့မနေဝင်ကြတော့ပါဘူးဒါပေမဲ့တောင်ချာလန်းရဲ့အဝင်ပေါက်ကိုပြန်လည်ရောက်ရှိလာတဲ့အခါမှာပဲတင်မင်းရဲ့ကလေးမှလွမြောက်ခဲ့ပြီလို့တွေ့ကစိုးရိမ်တော့ကများပြပြောက်သွားပါ रे ဒီအချိန်မှာမာယာဥဆောင်တဲ့အဖွဲ့ကစတင်ပြီးတော့အပြင်းထန်တိုက်ခိုက်ပြန်ပါ रे ရန်သူများလည်းထင်မှန်မထားတဲ့နေရာများမှာတိုက်ခိုက်ခြင်းခံရပြန်တာကြောင့်သွေးပြက်ပြီးတော့အလူရထွက်ပြေးဖို့အတွက်ကြိုးစားကြပါ रे အချို့ကလည်းရှေ့ကိုမတိုးတာလို့တောင်ချားလန်းထဲကိုပြန်လည်ပြီးတော့ဆုတ်ခွာလာပြီးကိုတီဟာတို့အဖွဲ့ရဲ့ညှက်ဘူးညှက်ပိတ်တိုက်ခိုက်ခြင်းကိုခံရပါ रे ဒီလိုနဲ့တိုက်ပွဲပြီးဆုံးသွားတဲ့အခါမှာရန်သူအဖွဲ့လည်းသုံးပုံနှစ်ပုံခန့်ကြာဆုံးသွားကြောင်းသိလိုက်ရပါ रे ကိုတီဟာတို့အဖွဲ့ဒေဝီရဲ့အစီအမံနဲ့ရန်သူအဖွဲ့ကိုအပြတ်အသတ်အနိုင်ရရှိခဲ့ပါ रे အရိညာကကိုတီဟာတို့ရဲ့စကံမှာအောင်ပွဲခံတဲ့အထိမ်းအမှတ်အနေနဲ့စားပွဲတောက်ပွဲများကိုကျင်းပခဲ့ပါ रे ဒီပွဲကဒေဝီကိုဂုဏ်ပြုတဲ့ပွဲလို့လည်းဆိုနိုင်ပါ रे ကိုတီဟာတို့အဖွဲ့သားများထိခိုက်ကြာဆုံးမှုမရှိသလောက်ပဲဖြစ်ပါ रे ကိုတီဟာကလည်းဒေဝီကိုသူ့ရဲ့အနီးဆုံးနေရာမှာနေစေပြီးအကောင်းဆုံးသောစားတောက်ပွဲများကိုကယူတဆိုင်ချိုးမပြုစုပါ रे သူ့ရဲ့တပည့်တပန်းများကိုလည်းဒီနေ့တိုက်ပွဲရဲ့အောင်မြင်မှုကဒေဝီရဲ့လက်ညှိုးမှုကြောင့်အောင်မြင်ခဲ့ကြောင်းဖွင့်ဟဝန်ခံခဲ့ပါ रे ဒီအခါကိုတီဟာတို့ရဲ့အဖွဲ့သားများလည်းမယုံကြည်နိုင်တဲ့ဟန်နဲ့ဒေဝီကိုတန်အတော်ကြည့်ရှုကြပါ रे ဒါကြောင့်ဒေဝီကကျမရဲ့အကြံဉာဏ်ကြောင့်ရှင်တို့အောင်ပွဲခံရတယ်ဆိုတာတစိ့တစ်ပိုင်းတော့မှန်ပါ रे ဒါပေမဲ့ရရဲ့ဝုံဝုံစွန့်စွန့်ဆဆတိုက်ပွဲဝင်ခဲ့တဲ့ရှင်တို့ရဲ့သူရတတိမပါပဲနဲ့ဒီနေ့တိုက်ပွဲကအောင်ပွဲမဆင်နိုင်ပါဘူးလို့ပြန်လည်ပြောဆိုလိုက်ရအဖွဲ့သားများလည်းအလုံးမဲသဘောချသွားပြီးတော့ဒေဝီရဲ့စကားကိုလက်ခုပ်လက်ဝါးတီးပြီးတော့အပိတ်ချကုန်ပါ रे ဒေဝီကိုလည်းချီချူးစကားပြောဆိုချကုန်ပါ रे အဲ့ဒီညကတော့ဒေဝီရဲ့အောင်ပွဲဆင်နိုင်တဲ့ညလို့ပဲဆိုနိုင်ပါ रे ဒါပေမဲ့မာယာတယောက်ကတော့ဒေဝီကိုမီးဝင်းဝင်းတောက်နေတဲ့မျိုးလုံးများနဲ့စူးစိုက်ပြီးတော့ကြည့်နေပါ रे အဲ့ဒီနေ့ရစပြီးကိုတီဟာလည်းဒေဝီရဲ့အနာမှာသာတပူးတွဲနေထိုင်ခဲ့ပြီးဒေဝီကိုမျက်စိအောက်ကနေအပြောက်မခံတော့ပါဘူး။ကိုတီဟာရဲ့မျက်နှာထဲမှာဒေဝီအပေါ်တန်ရုံးစင်တွေ့တာနေတဲ့အရေးရောင်များကိုလည်းတွေ့ရပါသေး။ဒေဝီကဒီအဖြစ်ကိုကြည့်ပြီးတစုံတရာကိုလေးနက်စွာတွေးတော့စဉ်းစားမိပါသေး။ကိုတီဟာကြာရင်တော့ငါ့ကိုတဖြည်းဖြည်းတွေ့တာလာတော့မယ်။ငါရဲ့ဘဝကိုဒီလိုနေရာမျိုးမှာဘယ်တော့အခါမှအဆုံးသတ်မခံနိုင်ဘူး။အဖေနဲ့အမေကိုတတ်သွားတဲ့လူယုံမာကြီးကိုရှာဖွေပြီးကလေးစားချေရအောင်မယ်။ဒီတော့ဒီနေရာကနေမကြမီထွက်သွားမှဖြစ်မယ်လို့တွေးတော့မိပါသေး။တနေ့တနေ့ဒေဝီကစမ်းချောင်းကလေးမှရေချိုးရန်အလုံးကလူသူကင်းရှင်းတဲ့စမ်းချောင်းရဲ့အထက်ကိုတက်ခဲ့ပါ रे အဲဒီနေရာမှာတိရိပ်ဝါရည်များနဲ့
sen sen su su chi ni ya jao ma cha khana la yau pi lo che ku le si ba re san chao ne u jao de kha long ji u yin sha pi lo ye de u sin sai ma re di naw do ye tu ma le ne ye de ma ho ho di di ku khat ni lai ba re na yu wa khat mya ku khat pi de ka ma kong mo u pyan da pi myan khe mo ma pat lat lan ga ne pu sa lou le ba re di chain tu ma ye yin pat paw do da song de ya ywa si ne tat la pi yin pat ni ya ma an ne tho lat di ne su ka ne phet twa ba re ရှုပ်တရဲ့လမ်းဖြန်ပြီးတော့အော်မီကလင်းမြန်စွာခုံထပြီးတော့လုံကြီးကိုခါချလိုက်တဲ့အခါမှာအစိတ်ပြင်းထန်တဲ့ပင်ကူတစ်ကောင်မှန်းအောင်သိရပါတယ်။ဒေဝီလည်းပင်ကူကိုကြောက်ခဲနဲ့ထုတ်တက်လိုက်ပြီးအနီးပတ်ဝန်းကျင်ကိုကြည့်ရှုလေရာပင်ကူသုံးကောင်ထပ်မံတွေ့ရှိရလို့ကြောက်ခဲနဲ့ထုတ်တက်ရပြန်ပါတယ်။ပင်ကူသုံးကောင်တတ်ဖြတ်ပြီးရတဲ့စခန်းကိုပြန်မိုးအတွက်ခြေလှမ်းပြင်လိုက်စမှာခေါင်းထဲမှာမိုက်ကနေဖြစ်ပြီးမြေပြင်မဟုတ်ပြိုလဲကျသွားပါတယ်။သူမရဲ့မျက်လုံးများပြာဝေလာပြီးအသက်ရှူလို့မဝတော့ဘဲခေါင်းထဲမှာလည်းမူးဝေလာပါတယ်။ကြမ်းမိသူမတေးရတော့မယ်ဆိုတဲ့အတွေးဝင်လာတဲ့ချိန်မှာပဲသူမနဲ့အတူပါလာတဲ့ကြောက်စိမ့်ပလင်းလေးကိုသတိရမိပါရဲ့ကြောက်စိမ့်ပလင်းထဲမှာအရေးများကမြေသည့်တတဝိုင်းအစိမ့်မျိုးကိုမစိုးပျောက်ကင်းစေနိုင်ကြောင်းပလင်းကိုရာတော့ကစာထဲမှာပါခဲ့ပါရဲ့ဒါကြောင့်ကြောက်စိမ့်ပလင်းလေးကိုခရင်စွာဖြုတ်ပြီးဘူးစိုးကိုဖွင့်ကခါတက်တဲ့အရေးများကိုမျိုးချလိုက်ပါရဲ့အဲဒီအရေးများကိုတောက်ပြရတဲ့ဒေဝီလည်းခေါင်းထဲမှာလေးလံလာပြီးမင်းမျောသွားခဲ့ပါရဲ့ပြန်လေတတိယလာတဲ့ခါမှာတော့ညနေတောင်စောင်းနေပါပြီ။သူမရဲ့ခန္ဓာကိုယ်ကလည်းမြက်ခင်းပေါ်မှာပဲရှိနေပါသေး။မြက်ခင်းပေါ်မှာအာယူပြီးတော့ထားရလိုက်တဲ့အခါမြက်ခင်းရဲ့တနေရာမှာဝါးနဲ့ရက်လုတ်ထားတဲ့တထောင်သာသာဘူးလေးကိုတွေ့ရပြန်ပါသေး။ဘူးလေးရဲ့အဖုံးကပွင့်လျက်သာရှိနေပါသေး။ဒေဝီလည်းအဲ့ဒီဝါးဘူးလေးကိုကြည့်ပြီးအစိတ်ပြင်းတဲ့ပင်ကူတုံကောင်ကိုတတိယမြင်ပါသေး။သူမအိတ်နေတဲ့နေရာစီတို့တစုံတစ်ယောက်ကဝါးဘူးလေးကိုဖွင့်ပြီးပင်ကူတုံကောင်ကိုဆဲလွတ်လိုက်ခြင်းဖြစ်ကြောင်းသူမသိရှိခဲ့ပါသေး။သူမကိုမလို့မုံထားပြီးတော့ကြံစီရဲ့သူရှိနေရကြောင့်ဒီရက်ဒေတာကနေအမြန်ဆုံးထွက်ခွာရမယ်လို့စဉ်းစားမိပါရီနောက်တနေ့မနက်မှာဒေဝီလည်းဥတောက်လူရဲ့တဲရင်လေးရှိကိုထွက်ခဲ့ပါရီဥတောက်လူကိုဒေဝီပြောစရာရှိတယ်လို့ပြောလိုက်ရာဥတောက်လူကဒေဝီရဲ့မျက်နှာကိုကြည့်ပြီးမင်းကလေးကဒီကနေထွက်သွားတော့မယ်လို့ပြောမလို့မဟုတ်လားအစိတ်ပြင်းတဲ့တော်ရတကောင်ရဲ့ကြက်ခဲမှုကိုခံရပြီးကိုတကယ်တော့မင်းကလေးရဲ့လက်ဖင်ကကြောက်စိမ့်ပလင်းလေးဟာကျုပ်ပိုးပေးလိုက်တာပါမင်းကလေးကိုအစိတ်ရှိတဲ့သတ္တဝါနဲ့လောက်ချန်တာမာယာပါပဲတကယ်တော့မာယာကမင်းကလေးကိုချိန်ပြီးတော့မနာလို့ဖြစ်နေသူပါမာယာနဲ့မောင်တိဟာတို့ကမောင်နှမအရင်မဟုတ်ကြပါဘူးမာယာကမွေးစားသမီးပါဒါကြောင့်မာယာကမောင်တိဟာကိုမြေတားရှိနေတယ်မောင်တိဟာကမင်းကလေးကိုတင်းညွတ်သွားမှာမာယာကတိတ်ဆိုးနေတယ်တကယ်တော့မာယာဟာတနာစရာပါပဲမင်းကလေးမာယာကိုအပြစ်မတင်ပါနဲ့အချက်နဲ့စစ်မှမတရားတာမရှိဘူးလို့ကြားဘူးတယ်မဟုတ်လားလို့မိလိုက်ရဒေဝီယာတပြင်းကိုချပြီးမာယာကိုကျမအပြစ်မတင်တော့ပါဘူးရှင်ကျမလည်းဒီဒေသကနေထွက်သွားတော့မှာပါပဲလို့ပြောလိုက်ရာဦးတော်လူကတပြင်းဝင်ချပြီးသွားပြီအောင်တော့မင်းကလေးရဲ့မင်းကလေးရဲ့ရှင်သူတော်ကြီးကတော့တောင်ချဒေသမှာမရှိတော့ဘူးကျုပ်ထင်တော့မြန်မာပြည်မှာတည်းကိုရောက်နေပြီလို့ထင်တယ်ဒါပေမဲ့မင်းကလေးဟာဒီပောက်ကိုမရရအောင်ရှာနိုင်လိမ့်မယ်လို့ကြုံယုံနေမင်းကလေးဒီပောက်ကိုရှာတွေ့တဲ့နေရာမှာဖွင့်ကြည့်ဖို့အတွက်တစ်တာလေးတစ်လုံးကိုပေးလိုက်မယ်ဒီတစ်တာလေးကမင်းကလေးကိုအကူအညီတွေအများကြီးပေးပါလိမ့်မယ်လို့ဆိုကာတစ်သားနဲ့ပြုတ်လုထားတဲ့အနှံ့ရောင်တစ်တားလေးတစ်လုံးကိုဒေဝီကိုပေးချပါရီတစ်တားလေးကလဝါတသားခန့်ရှိပြီးအလုံးမဲသိငယ်လာပါရီဒေဝီလည်းတစ်တားလေးကိုအသေးချာသိမ်းစီလိုက်ပြီးတဲ့နောက်အိမ်ဒီညမှာပဲဒီဒေတာကနေထွက်ခွာရမယ့်အကြောင်းကိုကုတီဟာကိုဖွင့်ပြောခဲ့ပါရီကုတီဟာကဒေဝီရဲ့စကားကြောင့်ငူငငန်ကြီးဖြစ်သွားပါရီပြီးရဲ့နောက်မှတပင်းကိုချပြီးမိန်းကလေးကိုတားဆီးလို့မရဘူးဆိုတာကြောက်သိပါရီကြောက်ကလည်းဒီဒေတာကနေခွာလို့မရသေးပါဘူးမင်းကလေးနဲ့မခွဲချင်မယ်နဲ့ခွဲရတော့မယ်ဒီတော့မင်းကလေးရေတောင်ကြားဒေသမှာတီဟဆိုတဲ့လူတစ်ယောက်ရှိနေတယ်ဆိုတာမင်းကလေးရဲ့ရှင်ထဲမှာတတ်တလုံးသတိရနေပေးပါလို့ပြောတယ်ဒေဝီကလည်းခေါင်းကိုညိတ်ပြီးတော့ကံမကုံသေးရင်တော့ပြန်ဆုံးကြသေးတာပေါ့ကိုတီဟရေလို့တီတိုပြောဆိုလိုက်ပါတယ်ကိုတီဟဒေဝီကိုမျက်လုံးချင်းဆောင်အောင်လို့ကြည့်ပြီးဒေဝီခဏလောက်နေပါအောင်လို့ဆိုကအိတ်ခမ်းထဲကိုဝင်သွားပါတယ်ကိုတီဟရဲ့လက်ထဲမှာစင်စွဲလက်ကန်ရိုးတက်ခြေလုံးပြူတလက်နဲ့ကြည်စံများပါလာပါ रे ဒါဟာကျုပ်ရဲ့လက်ဆောင်ပါနောက်ပြီးတော့ဒီတစိကလေးကိုလည်းယူသွားပါလို့ဆိုကအနှက်ရောင်ပိုးစားပေါ်မှာအဖြူရောင်ချင်းသိရုပ်ကိုရေးထိုးထားတဲ့ကုတီဟာတို့အဖွဲ့ရဲ့အမှတ်တစိကအလံငယ်လေးကိုပေးရပါ रे ဒီဒေသမှာတော့ဒီတစိကလေးကတကူအနာရှိပါ रे လို့ပြော रे ဒေဝီလည်းခေါင်းကိုညိပြီးခြေလုံးပြူတလက်နဲ့အလံငယ်လေးကိုယူဆောင်လိုက်ပါ रे ကြောခိုင်းပြီးတော့ထွက်လာတဲ့အခါကုတီဟာလည်းလက်သီးကိုကြက်ကြက်ပအောင်ဆုပ်ပြီးတော့ကြံနေရင်ခေချပါရီဒီလိုနဲ့ဒေဝီတယောက်ကတော့သူမရဲ့မိခင်နဲ့ဖခင်ကိုတတ်သွားခဲ့တဲ့လ
Luyo ma di bao xia hui wu. Tu ma ye son sa ki yu sa di mo udra. Pien lue e de loong sa le tai ngā. Gu di haru ye sa khan ni. Tua kua la ghe ba rori. Ok ba kam ya. Sabale me yao ne ne me yi dami ro so re. Wetu za lan ambay le yu ro. Di ni ama kita chan na hui bi ba. Chan si ni re sa tai ma yong le. Sa la ten sa vi to ma pita jau. Subscribe ne bi. Sao miyo abhi na thang cha ba ong lu piyo cha yin ne. Nong sa lai ba re. Jezu miya hai de ma re kam ya.